မင်္ဂလာပါရှင်မင်္ဂလာပါခင်ဗျာ။ဟုတ်ပထမဦးဆုံးတော့လေကျွန်တော်တို့ PPTV ကိုဒီလိုအချိန်ပေးပြီးတော့တာမတ်ကြီးအနေနဲ့အင်တာဗျူးဖြေပေးတဲ့အတွက်ကြောင့်မလို့အမတန်ကျေးဇူးတင်ချောင်းဥစွာပြောလိုပါတယ်ဒီကျေးဇူးပါခင်ဗျာ။ကျွန်တော်အနေနဲ့လည်းဟိုဒီ PPTV ကနေပြီးတော့ပေါ့နော်အချိန်ရှာပြီးကျွန်တော်ဟိုအင်တာဗျူးလုပ်ဖို့အတွက်ဟိုကမ်းလှမ်းတာကိုလည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်။ဟိုဘာပြောပြောကျွန်တော်တို့ဒီလိုအင်တာဗျူးတွေကနေတဆင်ပေါ့နော်။ဟိုကျွန်တော်တို့ဟိုနိုင်ငံတကာအထူးသဖြင့်မြန်မာပြည်သူပြည်သားတွေသိအောင်မြန်မာကျွန်တော်တို့ရဲ့ဆောင်ရွက်နေတဲ့ဥစ္စာလေးတွေနောက်ပြီးတော့ကျွန်တော်တို့ရဲ့ဖြစ်လာမဲ့အခြေအနေလေးတွေဟိုစင်ခေါ်မှုလေးတွေကိုတတ်နိုင်သမျှအတိပေးလို့ရတဲ့အနေအထားမျိုးရှိတဲ့အတွက်ကြောင့်ပေါ့နော်အခုလိုမျိုးစီစဉ်ပေးတဲ့ဥစ္စာကိုအများကြီးကျေးဇူးတင်တယ်လို့ဥစ္စာပြောလိုပါတယ်ခင်ဗျ။ဟုတ်ကဲ့ပါရှင်ဟုတ်ဒါဆိုရင်ညီမတို့တွေဟိုပထမဦးဆုံးတော့ဒီဇွန်လ16ရက်နေ့ကကျင်းပသွားတဲ့ကုလသမဂ္ဂအထွေထွေညီလာခံမေးခွန်းလေးနဲ့ပဲစလိုက်ပါမယ်ဒီ85ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့မျက်နှာစုံညီစည်းဝေးမှာပေါ့နော်မြန်မာနိုင်ငံဆိုင်ရာဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့ညီမတို့မြန်မာပြည်သူတွေဘက်ကတော့ဟိုထောက်ခံမဲ့ရ119မဲအောင်ရှိတယ်ပြီးတော့ကန့်ကွက်မဲ့ရလည်းတမဲပဲပေါ့နော်အထူးခြားတာတရုတ်တို့ရုရှားတို့လိုဟိုအမြဲတမ်းဟိုကန့်ကွက်မဲ့ပြီးခဲ့တဲ့နိုင်ငံတွေအားလုံးမှာပဲဂျာနီအနေနဲ့ရက်ခဲ့တယ်ဆိုတဲ့အခါကျတော့ဒီရက်လက်ပေါ်ကိုမြန်မာပြည်သူတွေကတော့အသက်ပြီးတော့ကျေနပ်နေတာပေါ့နော်ဒါပေမဲ့တမဲကြီးကတော့မျှော်လင့်ထားတာတွေနဲ့အများကြီးကွာဟနေပါတယ်လို့ပြောသွားတာလေးလည်းတွေ့ရတော့အာဒါလေးနဲ့ပတ်သက်ပြီးတော့ဒီဆုံးဖြတ်ချက်မှာပါတဲ့အချက်တွေနဲ့ပြီးတော့ဒီအချက်တွေကရောကျွန်တော်တို့မြန်မာနိုင်ငံနဲ့မြန်မာပြည်သူတွေပေါ်ကိုဘယ်လိုအကျိုးတွေဖြစ်စေနိုင်ကြလဲဆိုတာမျိုးတမဲကြီးရဲ့အမြင်ကိုသိချင်ပါတယ်ရှင်ဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျာ။ဟိုကျွန်တော်လည်းဒီမဲပေးတော့ကပေါ့နော်ကျွန်တော်မြန်မာကိုယ်တိုင်လည်းထောက်ခံမဲပေးခဲ့ပါတယ်။ဒါကြောင့်ဟိုထောက်ခံမဲစုစုပေါင်း119မဲမှာကျွန်တော်တို့မြန်မာနိုင်ငံလည်းအဓိကပါဝင်ပါတယ်။အထူးနောက်ပြီးတော့တခြားနိုင်ငံတွေအနေအေလည်းပြီးရင်ဒေသတွင်းနိုင်ငံတွေပေါ့နော်ဒီဟိုကျွန်တော်တို့အာရှမှာဆိုရင်တို့ဒီဂျပန်တို့ကိုဟိုပူးတွဲအဆိုရှင်ဖြစ်လုပ်ခဲ့တဲ့ဥစ္စာရှိပါတယ်။ resolution ကိုပြန်ကြည့်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ပူးတွဲအဆိုရှင်ပေါင်း58နိုင်ငံပါတာတွေ့ရပါမယ်ခင်ဗျ။နောက်ပြီးတော့ဒီထောက်ခံမဲပေးတဲ့ဥစ္စာနောက်ကန့်ကွက်မဲရတမဲပဲရှိတဲ့ဥစ္စာတွေကြည်ချင်းအဖြစ်အခုကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်နေတဲ့အနေအထားကိုနိုင်ငံတကာအတိုင်းအတိုင်းနေနဲ့စိုးရိမ်မှုနောက်ပြီးတော့ကျွန်တော်တို့ဟိုဒီdemocratization အတွက်လုပ်နေတဲ့အင်အားစုတွေအတွက်ကိုအားပေးမှုဆိုတဲ့ဥစ္စာတော့ထင်းရှားရှားမြင်သာတဲ့ဥစ္စာမျိုးလေးတွေတော့resolution ရဲ့မဲပေးမှုပေါ်ကြည့်ပြီးတော့ကျွန်တော်တို့ပြောလို့ရပါတယ်အထူးသဖြင့်ကျွန်တော်တို့အိန္ဒိယနိုင်ငံတွေရောအာဆီယံအဖွဲ့ဝင်နိုင်ငံအထူးသဖြင့်အာဆီယံအဖွဲ့ဝင်နိုင်ငံတွေကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအပါအဝင်အာဆီယံ10နိုင်ငံမှာအာဆီယံ6နိုင်ငံနေပြီးတော့ထောက်ခံမဲ့ပေးခဲ့ပါတယ်ကျန်တဲ့4နိုင်ငံကတော့ကြားနေမဲ့ပေးခဲ့တဲ့ဥစ္စာမျိုးကိုတွေ့ရပါတယ်နောက်ပြီးတော့ကျွန်တော်တို့အိန္ဒိယနိုင်ငံတွေအားလုံးပေါ့နော်ငါကျွန်တော်တို့အိန္ဒိယက9နိုင်ငံရှိတဲ့ဥစ္စာမှာအိန္ဒိယ9နိုင်ငံကတော့ကြားနေမဲ့ပေးခဲ့တာဟိုကျွန်တော်တို့လေ့လာတွေ့ရှိရပါတယ်ခင်ဗျအဲကျွန်တော်ရဲ့အနေနဲ့လည်းမဲပေးပြီးတဲ့အချိန်မှာကျွန်တော်ဒီဟို explanation of both after the boat ကိုကျွန်တော်ပြောခဲ့တဲ့ဥစ္စာလေးရှိပါတယ်အဲ့ဒီမှာလဲကျွန်တော်ဟိုတည်တည်ချာချာကိုကျွန်တော်ထောက်ပြခဲ့ပါတယ်ဒီ resolution ကိုအတည်ပြုခြင်းအားဖြင့်ပေါ့နော်ဟိုဒီကျွန်တော်တို့စစ်ကောင်စီပေါ်ဖိအားပေးနိုင်တဲ့အနေအထားတစ်ခုရှိတာရယ်ကျွန်တော်တို့ဒီဒီမိုကရေစီနိုင်ငံထူထောင်ဖို့အတွက်ဆောင်ရွက်နေတဲ့ကျွန်တော်တို့အင်အားစုတွေအတွက်ပို့ပြီးတော့အားရှိစေတယ်ဆိုတဲ့ဥစ္စာလေးတွေကိုတော့ကျွန်တော်ထည့်ပြောခဲ့တဲ့ဥစ္စာမျိုးရှိပါတယ်ခင်ဗျ။အဲကျွန်တော်အဓိကဟို resolution ကိုအတည်ပြုခြင်းအပြင်ကောင်းတဲ့အချက်တွေတော့အများကြီးရှိတယ်လို့ကျွန်တော်တို့မျှော်လင့်ထားတဲ့အချက်လက်တွေမပါလာတဲ့ဥစ္စာပေါ်တော့ကျွန်တော်ဟိုဘယ်လိုပြောမလဲကျွန်တော်စိတ်ပြတ်မိတယ်ဆိုတာတော့ကျွန်တော်ဟိုသိအောင်တော့ကျွန်တော်ထည့်ပြောခဲ့ပါတယ်။ဘာလို့လဲဆိုတော့ဒီ resolution ကိုကြည့်ရဆိုရင်ဒီ resolution ကိုစပြီးတော့အတည်ပြုနိုင်ဖို့အတွက်စူးစမ်းခဲ့တဲ့ဥစ္စာကကျွန်တော်တို့ March လဟိုပထမပထမ first half of March လမှာတည်းကစစူးစမ်းခဲ့တဲ့ဥစ္စာပေါ့နော်။ဆိုအချိန်တိုင်းအချိန်အားဖြင့်ကြည့်လိုက်ရင်အခု3လနီးပါးလောက်ကြာသွားတယ်ပေါ့နော်။ဒီ resolution တစ်ခုရဖို့အတွက်
also general di masla iprela di pianji lain general nyaman nyama di cikong siya ni biro general nyanya la sana pia ni le lule po matia o tapian mule matia nyime nyesa mule pikere kala di miya bale tajong ai chema ta general dilo new resolution new top pe nai ne soin တခုပေါ့เนาะအဟမ်းဒါတခုဖြစ်စေမလားဆိုတဲ့ဥစ္စာမျိုးတော့ကျွန်တော်တုံးသက်ပါတယ်တစ်ဖက်ကလည်းကျွန်တော်တို့ဒီနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ကျွန်တော်တို့မြန်မာပြည်သူတွေပေါ့ထောက်ခံတဲ့အလေးထားတယ်ဆိုတာကျွန်တော်အပြည့်အဝယုံကြည်တယ်ဒါကြောင့်လည်းသူတို့တစိုက်မမက်လုပ်နေတဲ့ဥစ္စာပေါ့ဟိုကျွန်တော်လေးလေးလေးစားတယ်ကျွန်တော်ဆိုလိုတဲ့ဥစ္စာကတချို့နိုင်ငံတွေကဒါနဲ့ပတ်သက်ပ
delay tactic များသုံးသလားဆိုတဲ့ဥစ္စာမျိုးတော့ကျွန်တော်တို့ဟိုဥစ္စာထည့်သွင်းစဉ်းစားရမယ်လို့ဖြစ်လာတာပေါ့နော်ဒါကြောင့်အဲ့ဒီအပေါ်မှာလည်းကျွန်တော်ဟိုအားမရတာကြီးရှိခဲ့တယ်အဲ့နောက်တစ်ချက်က resolution ရဲ့ပထမဆုံး first draft တို့ဘာလို့ကြည့်လိုက်ရင်ကျွန်တော်တို့ resolution မှာဒီ arms embargo ထဲဘို့တို့အခြားပေါ့နော်ကျွန်တော်တို့ဒီမိုကရက်တစ်အင်အားစုတွေအတွက်အားပေးတဲ့စကလုံးတွေရှေ့သွားမဲ့ဥစ္စာတွေကိုထောက်ခံတဲ့စကလုံးတွေအဲ့ဒါတွေကနည်းနည်းလေးယုတ်ယော့သွားတာတွေ့ရပါတယ်ပေါ့နော်ဒါပေမဲ့ resolution ကိုပြန်ကြည့်ရင်တော့resolution မှာကျွန်တော်တို့လိုချင်တဲ့အချက်တွေတော့အများကြီးပါတော့ပါနေပါသေးတယ်အထူးသဖြင့်ကျွန်တော်တို့စစ်ကောင်စီကို condemn လုပ်တဲ့ဥစ္စာတွေ နောက်ပြီးတော့မတရားထိန်းသိမ်းခံထားတဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေတောင်ဆန်းစုကြည်သမ္မတအရဦးဝင်းမြင့်အပါဝင်ပေါ့နော်မတရားထိန်းသိမ်းခံထားတဲ့တွေလွတ်ဖို့လို့နောက်ပြီးတော့ democracy ပြန်လဲ restore လုပ်ဖို့လို့ဆိုတဲ့ဥစ္စာတွေကတော့ပါပါတယ်ဒါကိုလည်းကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်ဒါကြောင့်ဟိုကျွန်တော်ပြောတဲ့ဒီလောက်အချိန်3-4လောက်ယူပြီးတော့လုပ်ရတဲ့ဥစ္စာမှာကျွန်တော်တို့လိုချင်တဲ့အချက်အလက်လေးတွေတချို့ပါမလာတဲ့အတွက်ကြောင့်လို့အားမလို့အားမရဖြစ်တယ်ဆိုတဲ့ဥစ္စာတော့ ကျွန်တော်အထက်ပြောပါတယ်တစ်ချိန်မဲ့ကျွန်တော်ဒီကနေပြီးတော့လဲကျွန်တော်နိုင်ငံတကာကအတိုင်းဝိုင်းနေပြီးတော့ကူညီပေးနေတဲ့ဥစ္စာတွေပေါ့နော်အဲ့ဒါကိုလဲကျေးဇူးတင်ကြောင်းလဲဒီနေရာနေကျွန်တော်ပြောလိုပါတယ်ကျွန်တော်တို့အနေနဲ့ဒီထက်ပိုပြီးတော့ကူညီပေးတဲ့ဥစ္စာမျိုးကိုကျွန်တော်တို့လိုချင်ပါတယ်ဘာလို့လဲဆိုတော့ဒီကျွန်တော်ရဲ့မိန့်ခွန်းထဲမှာလဲကျွန်တော်ဟိုထောက်ပြခဲ့တဲ့
ပြည်သူတွေတင့်မဲ့တဲ့ပြည်သူတွေတိတ်ဆုံးမှုကတစ်နေ့တစ်နေ့တိုးလာတယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်အဲ့အဲ့ဒါလေးတွေထည့်ပြောရဲ့ဥစ္စာဒါလည်းမြေပြင်မှာတကယ်ဖြစ်နေတဲ့ဥစ္စာတွေဆိုတဲ့ဥစ္စာကိုလည်းသူနိုင်ငံတကာအတိုင်းအဝိုင်းနေတဲ့တိအောင်လေပြောခြင်းဖြစ်ပါတယ်တချို့လေတဲ့ကောင်းကောင်းတိပါတယ်ခုမြန်မာနိုင်ငံမှာဖြစ်နေတဲ့ဥစ္စာတွေတချို့တန်ယုံနေအနေနဲ့လည
ချက်ချင်းကိုသူတို့ပြောတဲ့ဥစ္စာလေးတွေရှိပါဒါကြောင့်လဲဒါတွေကကျေးဇူးတင်ပါတယ်နောက်ပြီးတော့နိုင်ငံတကာအတိုင်းအဝန်အထူးသဖြင့်မြန်မာနိုင်ငံကိုတောက်လျှောက်နီးကပ်ကြည့်နေတဲ့နိုင်ငံအနေနဲ့မြေပြင်မှာဖြစ်နေတဲ့ဥစ္စာတွေကိုသိရှိတယ်ဆိုတဲ့ဥစ္စာတွေတွေ့ရတဲ့အတွက်ကျွန်တော်တို့အားရမိပါတယ်ခင်ဗျဒါကြောင့်ပြန်ပြီးတော့ချုပ်လိုက်တယ်ဆိုရင်နှစ်ပိုင်းပေါ့နော်တစ်ပို
ိုတဲ့အချက်တွေပါတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်။နောက်တစ်ဖက်ကလည်းပေါ့နော်ကျွန်တော်တို့ဒီထက်ပိုပြီးတော့အားကောင်းတဲ့ resolution မျိုးကိုဖြစ်စေခြင်းတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ဒါကိုဒီလိုကုလသမဂ္ဂညနေစာမှာတော့ကျွန်တော်တို့ဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိပါတယ်။ဒါကြောင့်အခုကျွန်တော်တို့ပြည်သူတွေအတွက်ကိုအားတက်စရာဟိုပြန်တော့ပြောလိုက်ပြောအားတက်စရာဖြစ်ပြောရတယ်ဆိုရင်တော့အခုဒီ resolution မှာပါတဲ့အချက်တွေကိုကျွန်တော်တို့ဆက်လက်ကိုးကားပြီးတော့အနာဂတ်တွေမှာကျွန်တော်တို့ဒီထက်ပိုပြီးတော့ decisive ဖြစ်တဲ့အဆုံးဖြတ်ချက်မျိုးရဖို့အတွက်ကိုကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့လိုပါတယ်ဒါကြောင့်အဲ့လိုမျိုးဆောင်ရွက်သွားနိုင်ဖို့အတွက်လည်းနိုင်ငံတကာအတိုင်းအဝိုင်းရဲ့ပံပိုးကူညီမှုကအများကြီးအရေးကြီးပါတယ်ကျွန်တော်ပြည်တွင်းအင်အားကဆောင်ရွက်နေတာတွေမကဘူးပေါ့နော်နိုင်ငံတကာရဲ့ပံပိုးမှုနဲ့ပေါ့နော်ကျွန်တော်တို့ရည်မှန်းချက်ဖြစ်တဲ့ဒီစစ်ကောင်စီကြာဆုံးရေးအဲကျွန်တော်တို့ဒီအဖမ်းဆီးထိန်းသိမ်းခံထားရတဲ့ကျွန်တော်တို့ခေါင်းဆောင်တွေ
lawful detains တွေအမြန်ဆုံးပြန်လွတ်ရေးနောက်ပြီးတော့ကျွန်တော်တို့ဒီမိုကရေစီပြန်လဲရရှိရေးကျွန်တော်တို့ပြည်သူအာဏာပြည်သူထံပြန်လဲရရှိရေးဖက်ဒရယ်ဒီမိုကရက်တစ်ယူနီယံတည်ထောင်ရေးတို့အတွက်ကိုဆက်လက်ပြီးတော့ကျွန်တော်တို့အားလုံးအတူတကွလက်တွဲပါဝင်ဆောင်ရွက်သွားအဲဆိုရင်အများကြီးအားကောင်းတဲ့အနေအထားရှိတယ်ဆိုတဲ့ဥစ္စာလေးတော့ဟောကျွန်တော်တွေ့ရပါတယ်ခင်ဗျာ။ဒါကြောင့်အားလုံးဆက်လက်ပြီးတော့လက်တွဲဆောင်ရွက်သွားပေးဖို့ဒီနေရာနေပြီးတော့ကျွန်တော်မေတ္တာရက်ခံတိုက်တွန်းလိုပါတယ်ခင်ဗျာ။ကျေးဇူးပါခင်ဗျာ။ဟုတ်ကဲ့ပါရှင်ဟိုတမကြီးပြောသလိုပဲပေါ့နော်3လနီးပါးအချိန်ယူခဲ့ရတဲ့ resolution ဆိုတော့လေဒီထက်ပိုပြီးတော့အဓိကအမ်ဒီ m embargo ကိစ္စတို့ပါတို့ပေါ့နော်ဟိုလက်နဲ့ရောင်းဝယ်ရေးကိစ္စတွေပါတွေကလည်းအမတန်အရေးကြီးတယ်ဆိုတဲ့အခါကျတော့ဒါမျိုးတွေတော့မျှော်လင့်ခဲ့တယ်ပေါ့သို့ပေမဲ့လည်းအများကြီးတော့ဟိုဘာပဲဖြစ်ဖြစ်ကိုယ်နိုင်ငံရဲ့အခြေအနေကိုတော်တော်ဟိုနိုင်ငံတကာကအာရုံစိုက်တယ်ဆိုတဲ့အနေအထားမျိုးလေးဆိုတော့ဒါကောင်းတဲ့ချက်တွေတော့အများကြီးပေါ့နော်အဲ့တော့ဟိုကျွန်မဒုတိယမေးခွန်းလေးဆက်ပြီးတော့မေးချင်ပါတယ်အခုဆိုလို့ရှင်ပေါ့เนาะကျမတို့ဒီမြန်မာနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီကနေပြီးတော့အပြည်သူတွေစီကမတရားအာဏာကိုလုယူခဲ့တာလဲလ ీల ကြော်သွားပြီပေါ့เนาะအဲဆိုတော့တမ္မကြီးအနေနဲ့ဆိုလို့ရှင်လဲဒီ February 26ရက်နေ့ကလေးကပေါ့เนาะကုလသမဂ္ဂထွေထွေညီလာခံမှာဘယ်လိုသဘောအစည်းအဝေးမှာပေါ့အမိန့်ကုန်းလေးပြောကြားခဲ့တာလဲရှိပါတယ်ဆိုတော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လဲအဲ့ဒီတော့ကပြောခဲ့တဲ့အခြေအနေလေးနဲ့အဲဒီနေ့အထိပေါ့เนาะအဲ့ဒီအနေကနေစပြီးတော့ယနေ့အချိန်အထိပေါ့เนาะဒီနိုင်ငံတကာရဲ့အခြေအနေလေးကဟိုဘယ်လိုရှိလဲဆိုတာလေးလဲသုံးသပ်ပေးပါအောင်ရှင်ဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျဟိုကျွန်တော်အဲ့ဒီဟိုစစ်ကောင်စီအတက်ကနေပြီးတော့အာနာဖေဗူလာ3ရက်နေ့မှာအာနာသိပြီးတဲ့နောက်ပိုင်းတည်းရပါတော့ဘာဖြစ်ပြောအဲကျွန်တော်လည်းပြည်သူတွေကပြည်သူတယောက်ပါပဲခင်ဗျဆိုတော့ဒီအာနာသိမ့်ဖို့ကိုပြည်သူအားလုံးကလက်မခံနေဆိုတဲ့ဥစ္စာမှာကျွန်တော်တို့လည်းအပါအဝင်ပါပါခင်ဗျကျွန်တော်တို့တန်တမန်ကျွန်တော်မြန်မာတန်တမန်နေအနေနဲ့လည်းဟိုတကယ်လို့ဒါပေါ့နော်ဟိုဥစားတူးချင်းလိုက်မိတယ်ဆိုရင်အများစုတော့ပေါ့နော်လုံးဝလက်မခံဘူးဆိုတဲ့ဥစားကိုတော့ဟိုတိဟိုပြည်သူတွေနဲ့အတူပေါ့နော်ဟိုလက်မခံဆိုတဲ့ဥစားတော့အများလဲပြောကြမှာပါဟိုကျွန်တော်အနေနဲ့တော့ကျွန်တော်ဟိုလက်မခံဘူးကျွန်တော်မကြိုက်ဘူးနောက်ပြီးတော့အထူးသဖြင့်ကျွန်တော်တို့ပြည်သူတွေနဲ့အတူရပ်တည်ရမယ်ဆိုတဲ့ဥစားကိုတော့ကျွန်တော်ဒီဖေဖော်ဝါရီလ3ရက်နေ့ကကျွန်တော်ကောင်းတယ်အဲကိုရောက်ခဲ့ပါတယ်ဒါကြောင့်ဘလိုမျိုးကိုလုံနိုင်နိုင်ငံအတွက်ပြည်သူအတွက်ဘလိုလုံနိုင်မလဲဆိုတဲ့ဥစ္စာတော့ဟိုတောက်လျှောက်ကိုစဉ်းစားခဲ့တဲ့ဥစ္စာမျိုးလေးရှိပါတယ်ဒါပေမဲ့ဟိုကန်ကောင်းသွားတာတော့ခုန24 February က26ရက်နေ့မှာဒီလိုမျိုးဒီကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကနေပြီးတော့မြန်မာနိုင်ငံကိစ္စနဲ့ပတ်သက်ပြီးတော့ briefing လုပ်တဲ့ဥစ္စာလေးကိစ္စတစ်ခုပေါ်တော့ကျွန်တော်အနေနဲ့ဒီအကောင်းဆုံးပေါ့နော်ဒီလိုအခွင့်အရေးကိုသုံးပြီးတော့မြန်မာနိုင်ငံအထူးသဖြင့်ဒီမြန်မာနိုင်ငံမှာဟိုရှေ့တန်းကနေပြီးတော့အသက်ကိုစွန့်ပြီးတော့ဆန္ဒပြနေတဲ့အထူးသဖြင့်ကျွန်တော်တို့ generation Z တွေပေါ့နော်နဲ့လူငယ်တွေကနေပြီးတော့အသက်ကိုစွန့်ပြီးဆန္ဒပြနေတဲ့ဥစ္စာအတွက်ကိုကျွန်တော်အတိုင်းအတာတစ်ခုအထိ contribute လုပ်နိုင်ဖို့အတွက်ကိုရည်ရွယ်ပြီးတော့ကျွန်တော်ဟိုဒီလိုမျိုး26နှစ်မှာဒီလိုမျိုးမိကွန်ပြောကြားခဲ့ပါတော့เนาะဟိုပြည်သူဘက်ကရက်တည်ရဲ့မိကွန်ပြောကြားခဲ့ပါဟုတ်ကဲ့ဆိုတော့အဲ့ဒီမိကွန်ပြောကြားတဲ့အချိန်မှာလည်းအဲကျွန်တော်တေးသေးချာချာဟိုပေါ့เนาะဟို CRPH ရဲ့ message ကိုကျွန်တော်ဖတ်ဟိုဖတ်ပြယုံနေမကဘဲနဲ့ပေါ့เนาะကျွန်တော်ကိုယ်တိုင်လည်းဒီနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ဒီစစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်တွေရက်ဆဲဖို့အတွက်ပေါ့နော်စစ်ကောင်စီအဆုံးတက်ရေးအတွက်ကိုတတ်နိုင်သမျှအပြင်းထန်ဆုံးအရေးယူမှုတွေလုပ်ပေးဖို့အတွက်ကိုတောင်းဆိုခဲ့ပေါ့နော်ဆိုတော့အဲ့လိုတောင်းဆိုခဲ့အဲအတွက်ကြောင့်လည်းပေါ့နော်အခုကစစ်ကောင်စီဘက်ကတော့ပဲကြိုက်တယ်အဲမကြိုက်တဲ့အတွက်ကြောင့်ကျွန်တော်28ရက်နေ့မှာပဲအဲကျွန်တော်ဟိုစဒီအဲအမြဲမြန်မာနိုင်ငံအဲခုလောက်ကဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ကမဟုတ်ဘူးဆိုပြီးတော့ကျွန်တော်ဟိုကျွန်တော်တို့ဒီဘက်ကို UN ဘက်ကိုအကြောင်းကြားတယ်ကျွန်တော်ကိုလည်းအကြောင်းကြားတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဟိုလည်းဒါကျွန်တော်ကပြည်သူရွေးချယ်တဲ့အစိုးရကခန့်ထားတဲ့အဲလူဖြစ်တယ်ဒါကြောင့်ပြည်သူရွေးချယ်တဲ့အစိုးရကိုပဲကျွန်တော်ကိုစားပြုမယ်ဒါကြောင့်ကျွန်တော်အနေနဲ့ပြည်သူရဲ့ mandate နဲ့ပြည်သူရဲ့ပြည်သူအစိုးရခန့်အပ်ထားတဲ့ mandate နဲ့ကျွန်တော်ဒီမှာဆက်ရှိနေမယ်ဆိုတဲ့ဥစ္စာကိုကျွန်တော်ကုလသမဂ္ဂဘက်ကိုလည်းအကြောင်းကြားတယ်
so da jaw khu lom sak a nei ne le pi du thu thu phin ma no pi du re ye atan ko kaung soa na thong pe de kaung soa cha de atwe jaw chano ko aku thi ko ho di khu lom sak ma sa ya myan ma a myan na ko so le a nei ne lak khan tha pe de ko sit kaung si bak ga blaw be chano ho sa lou ni ba si bo no ho kan kwet ni ba si di bak ma shi de nangan daga tai wai ne di khu lom sak a nei ne lo chano ho မြန်မာနိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာမြေငန်းကိုယ်စားလှယ်တစ်ဖြစ်ဆက်လက်ရပ်တည်နေပါတယ်။ဒါကြောင့်အဲ့လိုမျိုးရပ်တည်နိုင်ခြင်းအပြင်လည်းပေါ့နော်ဒီဘက်အတိုင်းဝိုင်းမှာအဲကျွန်တော်တို့ဒီအချားမြေငန်းကိုယ်စားလှယ်တွေအချားတာမတ်ကြီးတွေနဲ့ထိတွေ့မှုကိုကျွန်တော်ကောင်းကောင်းဆက်လုပ်နိုင်တယ်။အဲနောက်ပြီးတော့ကျွန်တော်တို့အနေနဲ့ဒီမြန်မာနိုင်ငံပြည်သူပြည်သားတွေရဲ့ အတန်နေနောက်ပြီးတော့စိုးရိမ်မှုတွေဖြစ်စေခြင်းနဲ့ဆန္ဒတွေကောင်းဆုံးပေါ့နော်ဟိုဒီပလက်ဖောင်းမှာဟိုစီးရုံးပြောကြားမှုတွေလုပ်နိုင်တဲ့ဥစ္စာမျိုးလေးရှိပါတယ်ဒါကြောင့်ကျွန်တော်မြင်လာတော့ဒီမှာကျွန်တော်ရှိနေခြင်းအပြင်လည်းမြန်မာပြည်သူပြည်သားတွေအတွက်အများကြီးဟိုအတိုင်းအတာတစ်ခုထိပေါ့နော်လုပ်ပေးနိုင်တဲ့အနေအထားလေးရှိတယ်နောက်ပြီးကျွန်တော်အနေနဲ့လည်းကျွန်တော်ကျင်သက်ပါတယ်ဘယ်
nei tha ma di pi du te yak oni ne pi du ajo atwet lou pe nai ne osa le de ho a khun ye ya de atwet le chano ne pyo le pyo de chano set le lou twa me so de osa o chano tan dai khan le cha tha de da chang chano lu de yin phan jet ko ho guna pyo ya de atai pyan pyo wa so chano yin man jet ko pi wa bu atu du kwa bo no chano le pi du de ya pi du te yak phit de atwet chano chano lu pi du a lo atu du kwa set le let twae song yue twa ja bu bo no now ကျွန်တော်တို့ဒီညလေဒီမှာနိုင်ငံတကာအတိုင်းဝိုင်းနေပြီးတော့မြန်မာနိုင်ငံရဲ့အနေထားစစ်အနေအနေထားပုံမူသိရှိပြီးတော့မြန်မာပြည်သူတွေကိုဒီထက်ဒီထက်ဒီထက်ပို့ပြီးတော့ထောက်ခံလာဖို့ဟိုနောက်ပြီးတော့အရေးဒီစစ်ကောင်စီကလုပ်နေတဲ့အကြမ်းဖက်မှုတွေရပ်တန့်ဖို့အတွက်ပြင်းထန်တဲ့အရေးယူမှုတွေလုပ်ဖို့အတွက်ကိုကျွန်တော်ဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်ဆောင်ရွက်ဆောင်ရွက်နေပါတယ်ဆက်လ
လို့ဟိုအိုးစာတော့ဟိုကျွန်တော်ရဲ့ဒီမှာ credential ပေါ့နော်ဒီcreation နဲ့ပတ်သက်လို့တော့အများနဲ့အဲသူတို့ challenge တော့လုပ်နေတဲ့အနေအထားမျိုးတော့ရှိပါတယ်။ဘာပဲဖြစ်ဖြစ်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ကျွန်တော်တို့ပြည်သူတွေရဲ့အတန်ပြည်သူတွေရဲ့ဆန္ဒကိုအရန်ဟိုသိရှိတယ်ဆိုတဲ့ဥစ္စာလည်းအချို့တာရကတွေအနေနဲ့အဲကျွန်တော်တို့ပြောလို့ရပါတယ်ပေါ့နော်။ဥပမာအဲကျွန်တော်တို့ဒီဂျီနီဗာမှာလုပ်တဲ့ဟိုကမ္ဘာ့ကျန်းမာရေးအဖွဲ့ညီလာခံအဲအစည်းအဝေးနောက်ပြီးတော့နိုင်ငံတကာအပြည်ဆိုင်ရာအလုပ်သမားညီလာခံအစည်းအဝေးအဲနောက်ပြီးတော့ဒီရုံးမှာလုပ်တဲ့ FAO အစည်းအဝေးတွေမှာဒီစစ်ကောင်စီအားကိုယ်စားလှယ်တွေကိုမတက်ရောက်နိုင်ဖို့အတွက်အဲမတက်ရောက်ဖို့အတွက်ကိုခွင့်မပြုခဲ့ဘူး။အဲဒါကြောင့်မို့လို့ပြန်ကြည့်လိုက်တယ်ဆိုရင်ဒါကျွန်တော်တို့ပြည်သူတွေအတွက်အောင်ပွဲတရအနေနဲ့ကျွန်တော်မြင်လို့ရတယ်။ဘာဖြစ်ပြောနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့စစ်ကောင်စီရောစစ်ကောင်စီရဲ့ကိုယ်စားလှယ်တွေရောလက်မခံဘူးဆိုတဲ့ဥစ္စာမှာနေရာတကာမှာမြင်နေရတယ်ဆိုတဲ့ဥစ္စာကိုတော့ဟိုကျွန်တော်မြင်မောထင်ထင်တွေ့နေရတယ်ပေါ့နော်။ဒါကြောင့်ဒါတွေကိုကျွန်တော်တို့ဆက်ပြီးတော့လဲဆောင်ရွက်သွားမယ်။အဲနိုင်ငံတကာတည်အောင်လဲဆက်လုပ်သွားမယ်။အဲဒီကျွန်တော် credential နဲ့ပတ်သက်ပြီးတော့စင်ခေါ်မှုတွေပေါ့နော်။ဒါကတော့ရှိနေဦးမှာပဲ။အားလုံးကအဲရည်ရွယ်တဲ့ဥစ္စာတော့ဒီလာမယ့် September session ကြရင်ဒီ credential နဲ့ပတ်သက်ပြီးတော့စိန်ခေါ်မှုတွေရှိနိုင်တယ်ဆိုတဲ့ဥစ္စာမျိုးတော့ပြောတဲ့ဥစ္စာလေးတော့ရှိပါတယ်။လောလောဆယ်တော့ကျွန်တော်ထပ်ပြောရလဲဆိုရင်တော့ဒီကျွန်တော်တော့ဒီဘက်ကကုလသမဂ္ဂရဲ့ယက်တီချက်အနေထားအရာကျွန်တော်ကတော့ဒီမြန်မာနိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာအမြင့်ကူစလေတော့ဆက်ရှိပြီးတော့ဒီတာဝန်တွေကိုလည်းဆက်လက်ဆောင်ရွက်နေပါတယ်ဆိုတဲ့အကြောင်းလည်းခွင့်တင်လို့ပြောချင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါရှင်။Get out of here, get out of here, get out of here.